ရှိတ်တာကျတော့တရားမရသေးဘူးအဲ့ဆိုချစ်သူကိုချစ်လို့တော့မဟုတ်ဘူးလေနိုင်ရလို့မဟုတ်သေးတော့လေရှိတ်တာနဲ့ဝေးနေသေးဆရာပါဟိုအဓိကတော့ဟိုအိမ်မှာပဲလုပ်ဖြစ်မှာပါဟုတ်ဒီနေ့ပါလုပ်မလဲဆိုတော့စဉ်းစားလိုက်တဲ့အချိန်မှာအထူးထူးစဉ်းစားလိုက်တဲ့အချိန်မှာကျမလေးအဲ့လိုချိန်မုံလို့ဘာလို့ဗမာမုံနေဘူးအဲ့လိုဗမာမုံမျိုးစုံကို 12 ရက်နေတော့ပေါ့နော်ဘာလို့လဲဆိုတော့ဆီကအများလုံးမှဖြစ်တဲ့အတွက်တကယ်လုတ်တဲ့တည့်မလားတကယ်လုတ်တဲ့လူတွေကိုရှာရတာပေါ့မများများကြွေးကျင်တော့လေအဲ့ကြတော့အဲ့လိုမျိုးချိန်မုံလို့သဘောတရားတစ်ခုကမုန်းလက်ဆောင်ကိုတိုက်လိုက်ရင်မုန်းလက်ဆောင်ဆိုလွှဲတယ်ဒါကတော့ကျမတို့ပိုခက်ခဲတာပေါ့ခက်ခဲဆိုတာအဲ့လိုတကယ်အသေးလေးလိုက်စုရတာ အဲ့လိုမျိုးချိန်ပုတ်ပါမယ်ဘာပါမယ်တင်မလားဗမာမုတ်မျိုးစုံလေးတွေပေါ့เนาะကြောက်ကြောပါမယ်အဲ့အဲ့လိုမျိုးလေးတွေကိုဆရာမျိုးစုံအင်ရှိမှာအင်ရဲ့ဘေးမှာဆွေရဲ့အင်ရဲ့ဘေးမှာဆက်သုံးရက်နေအကြုံနေ့လို့တော့ကွန်မန်တာရဲ့အတိကရော 5BBS Studio ဒါအလှူမှာဆွေရလာပြီးတော့ပါဝင်ပြတာဖြစ်ပါတယ်အဲ့ဒီကရော 5BBS Studio ဒါအလှူမှာဆွေရလာပြီးတော့ပါဝင်ပြတာဖြစ်ပါတယ်အဲ့ကိုရိုင်လည်းအိမ်မှာသုံးနေရပါဟုတ်အခုလိုမျိုးပေါ့နော်တကြံမတိုင်ခင်မှာဒါကုတူပြူတာသုံးလေးရက်လောက်တာ၄ရက်တောင်လောက်တာပေါ့အဲ့အတွက်အရန်ကိုဒါကြည်နူးစရာကောင်းတယ်တကယ်လည်းကုတူရပါတယ်ဘာပဲပြပြအခုချိန်မှာဒါထမင်းတစ်နက်ကလည်းတက်မိုးကြီးတယ်အဲ့အတွက်အရှိမှာအခု
န်းနာမှာအရင်ကိုဝါသနာပါတယ်ဆွေကိုရဲလောက်တာဖြစ်တဲ့အတွက်ဒါမျိုးအလူဆိုရပို့ပြီးတော့အပေးပါတယ်အဲဒီချက်မကဖိုက်ပြီးပြီးသားစုကြီးအဲအောင်မြင်ပါစေဒီချက်မကလည်းကျွေးနိုင်မွေးနိုင်ပါစေလို့ဆုတောင်းပေးပါတယ်ရှင်စတုတီတာကျွေးပါမယ်စတုတီတာကိုဒီတစ်ခေါက်ကအမှန်တမ်းပြောရရင်အခါတိုင်းနှစ်တည်းကကြတော့လမ်းဘေးမှာမရှိရကလေးတွေကိုဆွေရရေပြွတ်တဲ့နှက်တွေကိုအများကြီးဝယ်ပြီးလိုက်ဝေးတာဒီနှစ်ကြတော့အဲ့ဒါမလုပ်ဖြစ်ဘူးဒီနေ့ဘာလုပ်မလဲဆိုတော့စဉ်းစားလိုက်တဲ့အချိန်မှာထူးထူးဆန်းဆန်းစဉ်းစားလိုက်တဲ့အချိန်မှာကျမလေးအဲ့လိုကျိမ့်မုံလို့ဘာလို့ဗမာမုံနေဘူးအဲ့လိုဗမာမုံမျိုးစုံကိုစတုတီတာလုပ်73ရင်းနေကိုအခုတော့စီစဉ်နေတော့ပေါ့နော်ဘာလို့လဲဆိုတော့ဆီကအများလုံးမှာဖြစ်တဲ့အတွက်တကယ်လုတ်တဲ့တည့်ရမလားတကယ်လုတ်တဲ့လူတွေကိုရှာရတာပေါ့မများကြွေးကျင်တော့လေအဲ့ကြတော့အဲ့လိုမျိုးကျိမ့်မုံလို့သဘောတရားတစ်ခုကမုံလက်ဆောင်ကိုတိုက်လိုက်ရင်မုံလက်ဆောင်ဆိုလွဲတယ်ဒါကတော့ကျမတို့ပိုခက်ခဲတာပေါ့ခက်ခဲဆိုတာအဲ့လိုတကယ်အသေးတွေလိုက်စုရတာအဲအဲ့လိုမျိုးကျိမ့်ပုတ်ပါမယ်ဘာပါမယ်သိမလားဗမာမုတ်မျိုးစုံလေးတွေပေါ့နော်ကြောက်ကြောပါမယ်အဲအဲ့လိုမျိုးလေးတွေကိုဆရာမျိုးစုံအဲအိမ်ရှိမှာအိမ်ရဲ့ဘေးမှာဆွေရဲ့အိမ်ရဲ့ဘေးမှာဝါ73ရက်နေအကြုံနေလို့တော့ကွန်မန်တာအဲ့ဒီမှာကြည့်မယ်ပေါ့နော်တကြမ်းမှာဘာမှမရှိဘူးအိမ်မှာပဲအဲအတိတ်ကအိမ်မှာအနားယူမယ်ပြီးတော့အခုအလှလုပ်မယ်ဟုတ်ရှိတာကျတော့တရားမရသေးဘူးဟာဘာလို့ဆိုချစ်သူကိုချစ်လို့တော့မဝဘူးလေနိုင်ရလို့မဝသေးတော့လေရှိတာနဲ့ဝေးနေသေးစတာပါဟိုအဓိကတော့ဟိုအိမ်မှာပဲလှုပ်ဖြစ်မှာပါဟုတ်ရုပ်ရှင်ကာကြီးအခု April ဘီးရင်ရုပ်ရှင်ကာကြီးတကားရိုက်ပါမယ်အဲ sweet ဒီမတိုင်ခင်ကတော့ရုပ်ရှင်ကာနှစ်ကားတော့ရိုက်ပြီးသွားပါပြီတကားကတော့ Indian ဒီမိသားစုကဆင်းသက်လာတဲ့ဟာမျိုးပေါ့အဲ့ဒါတော့ရိုက်ထားပါတယ်တကားပြီးလို့ရှိရင်နောက်တစ်ခုကတော့တရေကပေါ့အဲ့ဒါအလင်းရောင်တို့ခင်းဝါတို့ဦးခင်လိုက်လို့ ਨੇ ဟာတကားရိုက်ထားပြီးပါပြီအဲ့နကားကတော့ရိုက်ပြီးသားပြီအခုနောက်တကားက April ပြီးမှရိုက်မှာပါဟုတ်ဟုတ်ကျမကိုယ်တိုင်ကကာလီမေရောကိုးကြတဲ့သူလည်းဖြစ်ပါတယ်ဗုဒ္ဓဘာသာဝင်အစ်စ်လည်းဖြစ်ပါတယ်ဒါပေမဲ့မဲရောလည်းကိုးကွယ်ယုံကြည်သူဖြစ်ပါတယ်ကျမကိုယ်တိုင်လည်းမွေးနေ့ကျမမွေးနေ့မတိုင်ခင်မှာလည်းဟိုအကြီးကျယ်ဖះเจ้าမှာလည်းဒါကျွေးခဲ့တာပေါ့เนาะစတုတီတာကျွေးပါတယ်ကျမကိုယ်လည်းဖះเจ้าကိုလည်းအမြဲတော်ပါတယ်အဲ့လိုလူမျိုးပါရှင်အဲ့ကြတော့ဒါကတော့ကိုယ့်ရဲ့ကိုးကွယ်ယုံကြည်တတ်ဝင်မှုနဲ့ပဲစိုက်မာရယ်ပေါ့เนาะအဲ့ကြတိုက်ဆိုင်တာလို့ပဲပြောရမလားမသိဘူးဒီကားကတကားလုံးအဲ့လိုမျိုးအိန္ဒိယပုံစံမျိုးနဲ့ရိုက်ကူးထားဖြစ်ပါတယ်မင်းသမီးကလည်းအိန္ဒိယမာလေးပေါ့အတိကကိုကဖြစ်နိုင်တာပဲမှန်ပါတယ်ဒီမှာတောင်မှပဲမလွယ်တာလေဘယ်လိုလုပ်ဘောလိဝုဒ်မလဲအတိကကိုရဲ့ကြိုက်တာကိုပြောတာပါကျွန်မအဲ့လိုအိန္ဒိယမူဗီတွေဆိုလဲအရန်ကြိုက်တယ်ဒါပေမဲ့တကယ်ကိုအရန်ကို heavy ရိုက်ရတဲ့အချိန်ကာကြီးမှာကျတော့လေတကားလုံးကအိန္ဒိယသီးမဝတ်တာဝေးရတာအဲ့လိုမျိုးပေါ့အော်ဒီအပိုင် MTV တော့ရိုက်ဖို့မရှိဘူးအဓိကဆွေရိုက်နေရတဲ့အကုန်လုံးကဒီကြော်ညာတအားလုံးလဲဟိုကြိုက်ကြတယ်သဘောကြကြတယ်ဆွေရဲ့ဟာသဇလန်ကြော်ညာလေးတွေပေါ့နော်အဲ့ဒါလေးတွေကတော့တောက်လျှောက်ရိုက်ကူးဖို့ရှိပါတယ်ဟုတ်ကဲ့